2021ချိန်မြောက်အပြည်ပြည်ဆိုင်ရာလူအခွင့်အရေးနှင့်အခမ်းအနားကိုဒီဇင်ဘာလ10ရက်နေ့ကရန်ကုန်မြို့တခဲမြပန်းချံမှာ Equality မြန်မာကဦးဆောင်ပြုလုပ်ခဲ့တာဖြစ်ပြီးပွဲပြုလုပ်ရတဲ့ရည်ရွယ်ချက်ကိုအခုလိုပြောဆိုခဲ့ပါတယ်။လူငယ်တွေကိုကျွန်တော်ကအနာဂတ်ရဲ့ခေါင်းဆောင်ဖြစ်ပြောကြတယ်ရေးကြတယ်အမြဲတမ်းညွှန်းကြတယ်။ဒါပေမဲ့တစ်ခါလေလူငယ်တွေကိုကျွန်တော်တို့အခုတည်းကလူခွေလေးစားအောင်လုံးဆောင်ပေးတဲ့အပိုင်းမှာကျွန်တော်တို့မလုပ်။အချိန်ကြမှာမင်းတို့လုပ်။ဒီချိန်ကတော့ငါတို့ရဲ့လူကြီးရဲ့တာဝန်ဆိုရင်စိတ်ဓာတ်တွေကျွန်တော်တို့မှအများကြီးရှိတယ်။အဲ့တော့အနာဂတ်မှာလူခွေလေးစားတဲ့လူငယ်တွေဖြစ်ဖို့အတွက်အခုတည်းကသူတို့ကိုလူခွေရက်တည်ပေးလို့တဲ့စိတ်ဓာတ်တွေဝေးဖို့လိုအပ်ပါတယ်။အဲ့ဒါကြောင့်မလို့ကျွန်တော်ဒီနေ့မှာလူငယ်တွေကနေလူခွေတွေရက်တည်ပေးဖို့အတွက်အခုတည်းကနေပြင်ဆင်ကြပါအခွင့်အလမ်းတွေပေးကြပါလက်တွဲခေါ်ကြပါဒါမှသာနိုင်ငံတကာကူးဆောင်တဲ့အချိန်မှာလူငယ်ခေါင်းဆောင်တွေကနေနိုင်ငံခေါင်းဆောင်ဖြစ်လာမှာဒီရွယ်ချက်နဲ့ကျွန်တော်ဆောက်ဖို့ဖြစ်ပါဒါအပြင်လူငယ်တွေရဲ့အတွေးတွေထဲမှာလူအခွင့်အရေးဆိုတဲ့အရာဟာအနာဂတ်မှာငြိမ်းချမ်းရေးအတွက်ပါအရေးကြီးနေတာကြောင့်လူငယ်တိုင်းသိဖို့လိုအပ်တယ်လို့တက်ကြွနိုးကြားပြုမေးများလူမှုဘဝဖွံ့ဖြိုးတိုးတက်ရေးအဖွဲ့ကပြောပါတယ်။ကျွန်တော်တို့တိုင်းပြည်မှာလူငယ်တွေကတော့ခွန်အားပါ။အဲ့တော့လူငယ်တွေရဲ့ mindset ထဲမှာလူအခွင့်အရေးဆိုတဲ့အရာတစ်ခုอ่ะအလန်းရမ်းရေးကြည့်ပါလေအဲ့တော့လူခွင့်ရေးဆိုတာကဘာလဲဆိုတာကိုကျမတို့လူငယ်တိုင်းသိဖို့လိုတယ်လူငယ်တိုင်းသိဖို့လိုတယ်သူတို့ကတစ်ချိန်ကျလူကြီးဖြစ်သွားမယ်ဆိုလို့ရှင်ဒီ mindset ကလေးဟာဆိုလို့ရှင်ကျမတို့ငြိမ်းချမ်းရေးအတွက်ကိုအရန်အရေးကြီးတဲ့ message တစ်ခုပါလို့ပြောစင်ပါတယ်52ကြိမ်မြောက်ပြည်ပဆိုင်ရာလူအခွင့်အရေးအခမ်းအနားမှာရပ်ဖက်အဖွဲ့အစည်း40ကျော်ကလူအခွင့်အရေးနဲ့ပတ်သက်တဲ့ပြခန်းတွေကိုပြသထားပြီးတက်ရောက်လာတဲ့ပြည်သူတွေကိုလူအခွင့်အရေးနဲ့ပတ်သက်တဲ့မေးခွန်းတွေမေးမြန်းကလက်ဆောင်တွေပေးအပ်ခဲ့ပါတယ်ရှင်